ဒီနေ့ကတော့အဲရူမားမှာထထူးဆန်းအတွဲရိုက်ပေးတာပေါ့နော်အရင်ကနှစ်တိုင်းလဲရှောက်ခဲ့ပါတယ်အကူနဲ့ခင်တာလဲဆယ်နှစ်လောက်ရှိပါပြီဒါမဲ့တယောက်တစ်ဘက်အမြဲရှောက်ပါတယ်တယောက်တစ်ဘက်ဝတ်စုံတွေဝေးရတယ်တိတော့အတွဲရိုက်ပေးပါတယ်မြင်းရသေးခုချိန်မြင်းရသေးတယောက်တစ်ဘက်ရရသေးရပေါ့နော်အကြောင်းတခြားတော့မသိကြမဲ့အတွဲဆိုတော့တော်မျိုးလေးဖင်နေပေါ့နော်မြင်းရလဲတယောက်တစ်ဘက်အမြဲရှော
တဲ့မှာပါတယ်ဖီးနေရတဲ့ feeling ကိုအရင်ကြိုက်တယ်တစ်ချိန်လုံးအဲ့ဒီခါကျတော့မရှိရင်လည်းရှိအောင်ဖီးတယ်ဖီးစရာမရှိရင်လည်းတယောက်တစ်ခြေကိုရတယ်အဲ့လိုမျိုးဆိုတော့အဲ့လိုပုံစံမျိုးပါအဲ့လိုမျိုးကြီးချိန်လုံးမှာအကြောင်းပေါ့ပါမော်ဒါကတော့ကိုယ့်ရဲ့စိတ်ကူးရတဲ့လူပြီးတော့ကိုချစ်တဲ့လူပြီးတော့ကိုယ့်အဲ့လိုမျိုးတန်ဖိုးထားပြီးတော့ခုနရောက်လာမဲ့လူပဲရည်မှန်းတာပဲလीနော်ကိုကြီးချစ်ချစ်ကိုကြီးဆိုမှာကိုကြီးလည်းကြိုက်ပါတယ်ကိုထက်ကြီးတာပဲကြိုက်တာငယ်ကလေးရောမကြိုက်ဘူးဘာဖြစ်လို့ဆိုလीကိုကပဲစိုးခြင်းနဲ့ပြီးကိုစိုးရင်မကြိုက်ဘူးကိုကပဲကြည်ကြားခြင်းနဲ့အဲ့ခါကျတော့ကိုထက်အသက်ကြီးတာပဲကိုကသဘောကျတယ်ကိုကြီးမှမဟုတ်ပါဘူးအဲ့လိုတိတ်ကိုကြီးတော့မဟုတ်ဘူးနောက်နောက်ပြောကိုကိုကြီးလည်းရှိခဲ့ပါတယ်ဟုတ်အဲ့မောသဘောထားလူတောင်းတဲ့တယောက်ကနားလည်မှုရှိရတယ်ပြီးတော့ညီမပြောရတာပေါ့နော်အများကြီးပါပဲအချစ်ရတစ်ခုမှလေတယောက်နဲ့တယောက်စချစ်တော့မသိကြအောင်ဒါပေမဲ့ချစ်ပြီးသွားရင်တယောက်ရဲ့အကြောင်းတယောက်ပို့သိလာရတယ်ပေါ့နော်သူရဲ့စိတ်သူရဲ့ပြီးတော့သူနေထိုင်တဲ့ life ကိုပို့သိရတယ်ကြာလေးအချိန်ကြာလေးတယောက်နဲ့တယောက်ကသူရဲ့အကြောင်းပို့သိလာလीပေါ့နော်အဲ့အချိန်ကြာရင်ပြဿနာရဲ့ဆက်ဖြစ်လာပြီအဲ့ပြဿနာရဲ့ဖြစ်တဲ့ပုံမှာလက်တွေခိုင်းတယ်လက်တွေမြဲတယ်ဆိုရင်တော့လေဒါကချစ်ရှိတယ်ပေါ့နော်အဓိကအချစ်ရတစ်ခုမှယောက်ျားလေးတယောက်ကဥဆောင်တယ်လို့ညီမထင်တယ်ဒါဆိုမိန်းကလေးဆိုတာစိတ်ကောင်းမဲစိတ်ဆိုးမဲနောက်ဆုံးမိန်းမဖြစ်နေရအောင်သူကအတိကအဲ့ဟာကိုထိမ့်သိမ့်နိုင်တာယောက်ျားကြီးလေမိန်းကလေးကဘာလဲဆိုတော့အတိကတစ္ဆာမဖောက်ဘူးသူ့ပုံမှာနားလည်မှုပေးမယ်ဆိုတော့အဲ့ယောက်ျားလေးလည်းစိတ်ချမ်းသာမယ်လို့ညီမထင်တယ်ပေါ့နော်အဲအဲ့ကြောင့်အချစ်ရမှာအများကြီးပါပဲဘာလို့ညီမအကုန်သိရဆိုတော့လည်းညီမအခုနပြောသလိုပေါ့အဲ့ဟာတွေစာတွေအရန်ဖတ်တယ်ပြီးအဲ့လိုမျိုးတွေချိန်လုံး free တယ်ဆိုတော့လည်းအဲ့ကြောင့်ပါအဲ့လက်တွေ့ရမှာဟုတ်လက်တွေ့ရည်စားနည်းနည်းပဲရှိရမထားဘူးကလေးကဟုတ်ကဲ့ပါကြုံခဲ့ရပါတယ်အဲ့လိုမျိုးအလုပ်ဒီမှာတဝင်တူတာပဲเนาะနောက်ဆုံးကဟိုဖူးပြောတာအဲ့လိုတဝင်တူတာအထိလက်ခံလို့ရပါတယ်ဘာဖြစ်လဲဆိုတော့တယောက်နဲ့ချစ်လာပြီဆိုမိန်းကလေးပဲဖြစ်ရောက်ကြလေးပဲတဝင်တူတယ်ဒါမဲ့နားလည်မှုပေါ့เนาะအဲ့ဒီတဝင်တူမှုကိုနားလည်မှုနဲ့ပြန်ပြီးတော့ဖားရဲလို့ညီမအထင်တယ်ကိုချစ်တဲ့လူတယောက်ကိုတော့ဥမာကိုဘယ်လိုပဲပေါ့เนาะကိုချစ်တဲ့လူတယောက်ညီမဆိုလဲတဝင်တူတာပဲကိုချစ်တဲ့လူဆိုအဲမင်းရအောင်ဂျန်နေကိစ္စအကုန်ရတယ်ညီမချစ်သူတိုင်းညီမပြောရဲပေါ့เนาะညီမချစ်သူရှိခဲ့ညီမချစ်သူပြောရဲညီမဂျန်နာအရင်အောင်လုံးခွန်လို့တယောက်ကြလေးဖြစ်တဲ့အတွက်အရက်တို့တချို့မိန်းကလေးရှိရရမတော့ရဘူးဟိုစလိမ်မတော့အဲ့လိုမျိုးညီမမမရှိဘူးဒါသူ့ရဲ့ life မှာသူလုတ်ပိုင်ခွင့်သူရှိရသူစိတ်ချမ်းသာအောင်သူနေလို့ရတယ်ဒါပေမဲ့အဲ့ဒီမိန်းကလေးကိစ္စတော့လုံးဝမရဘူးဘောနော်ညီမအဲ့လိုမိန်းကလေးဆိုတော့လေကိုလည်းသူ့ကိုနားလဲပြီးသူရကိုချုပ်ချယ်လို့ရတယ်ဒါပေမဲ့လည်းအဲ့ချုပ်ချယ်မှုကိုလက်ခံနေဒါပေမဲ့ကိုကိုဘယ်လိုပြောမလဲတကယ်ချစ်စေချင်တယ်အခုခင်ကလေးအဲ့လိုမျိုးညီမတို့ထင်ခဲ့တာဗောအဲ့လိုတဝင်တူတယ်တကယ်သူအဲ့လိုချုပ်ချယ်ဆိုမိန်းကလေးရတာရကြရပျော်ကြရကိုတကယ်ချစ်လို့ဗောအဲ့တော့မဟုတ်ဘူးအဲ့ချစ်တာလေမှားနေလို့ညီမထင်တယ်ဘာလို့ဆိုတော့ကိုချစ်တဲ့လူစိတ်ချမ်းသာစေအောင်မထားဘူးပြီးတော့ဟုတ်ပြန်တဲ့မိန်းကလေးတယောက်ဆိုရင်လည်းလက်ခံပါတယ်အဲ့လိုမျိုးမဟုတ်ဘူးနဲ့အဲ့လိုချုပ်ချယ်တာကြီးမာလာတယ်နောက်ပိုင်းမှာကိုကြတော့လည်းအဲ့လိုမျိုးပေါ့နော်ဘယ်လိုပြောမလဲအဆင်မပြေဘူးပေါ့အဲ့လိုမျိုးကြီးကြောင့်မရင်းချင်းချစ်တခုမှာတော့ဘယ်သူပဲပါမားရတော့မရှိပါဘူးဟိုညီမကိုယ်တိုင်လည်းညီမကကောင်းတယ်ပဲပြောမှာပေါ့နော်သူဆိုလည်းသူကောင်းတယ်ပဲပြောမှာအဲ့ခါကျတော့ဘယ်သူပဲဖြစ်ဖြစ်သူနဲ့ကိုယ်နဲ့စိတ်တော်တိုင်းမတိုက်ဆိုင်ဘူးနောက်ဆုံးအဆင်မပြေဘူးပေါ့ဒါပေမဲ့ကောင်းပါတယ်ဘာလို့အခုချိန်မှာချစ်သူဘဝမှာချိုးပြီးအဲ့လိုမျိုးကွဲသွားတဲ့အချိန်အဆင်ပြေအိမ်အောင်ကြသွားမှဒါတွေကိုတိလာတယ်ဒါတွေကိုမြင်လာတယ်ဆိုရင်အဆင်မပြေဘူးပေါ့နော်ဟုတ်